အားလုံးပဲမင်္ဂလာပါရှင်ဒီနေ့ညမှာတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူစိတ်ထွားအခါရေးတာကြတယ်အမျိုးတည်ဆင်ဆွမ်းနဲ့ဆွေဇာတ်လမ်းလေးရဲ့စသိန်းပါကိုတင်ဆက်ပေးမှာဖြစ်ပါတယ်စမ်းကြောက်တစ်ဖက်ကိုကိုယ်ခရီးအတန်ပေါက်ခဲကြတယ်နှစ်နာရီကျော်ကြာပြီးတဲ့နောက်ဦးအောင်ခါရဒီညနေအရှိစုစုသွားရင်တိမ်မဝေးတော့ဘူးလမ်းခေးတစ်လျှောက်လည်းတတိယထားရမယ်ထို့အခါစန်းရှိန်ဟာဘာမဝေးလို့ဘာတတိထားမှလဲဆရာကြီးမဝေးတော့ဘူးဆိုတာစိတ်သေးကြောက်ရောက်ဖို့ပြောတာတတိထားမယ်ဆိုတော့စင်ရိုက်အုပ်စုပြောတာပါတာမယ်စင်တွေရဲ့တင်ချိုင်းဆိုရင်တော့အကြောင်းမဟုတ်ပါဘူးစင်ဆွေနဲ့ရှိရဲ့နေရာဆိုရင်တော့တတိထားရမယ်တာမယ်စင်တွေရဲ့အယိုးချရဲ့နေရာနဲ့ခိုက်တရားဝင်ခြင်းမှာစင်ဆွေနဲ့စင်တွေအယိုးချရဲ့သဘောရှိရဲ့ဒါဆိုရင်စင်ဆွေနဲ့ချောင်မခတ်တော့ဘူးပေါ့စင်သေးကြောက်အရင်ရှားမှာပေါ့နော်ဒါပေါ့စင်သေးကြောက်အရင်ရှားပြီးရင်တော့ကြံနာလွယ်သွားပြီပြီးတော့စင်သေးကြောက်တွေ့ပြီးရင်သူ့ရဲ့ပအဝင်ကျင်လိုက်ခိုက်တရပတ်လဲတူးမှာပေါ့နော်ဘယ်ဟုတ်ပါမလဲမောင်လူရဲ့စင်စွန်နဲ့ဆိုတာအမြုတေတစ်မျိုးပါသူ့မှာအစွမ်းထက်တဲ့အမြုတေဖြစ်လို့ကန်ဆက်ကန်တူရဖြစ်စေအတမဟုတ်တဲ့လူမျိုးဖြစ်တဲ့သူတို့ကစင်စွန်နဲ့ရဲ့အစွမ်းပြလာပါလိမ့်မယ်ပြီးတော့သူ့ရဲ့စွမ်းအင်တက်တွေကထိုးပေါက်ထွက်လာတဲ့သဘောရှိရဲ့နောက်ပြီးဥကအတစိတ်နဲ့လှုပ်ဆောင်တာမဟုတ်ဘူးပရာစိတ်နဲ့လှုပ်တဲ့ဥရဲ့စေတနာကံကိုစင်စွန်နဲ့ကအစွမ်းတက်တီပြလာမယ်လို့ဥတော်ယုံတယ်မောင်လူရဲ့လိုလဲတတ်မှတ်ထားတဲ့နေရာရောက်ရင်စိတ်ရှိထားပြီးတော့လေ့လာရမယ်နော်မကြခင်မှာစင်ကြောက်တွေ့ရတော့မယ်။ဘာဖြစ်လို့လဲဆိုတော့မြေပုံပါအရဆိုရင်ဒီတော့ဒီပါဝင်ချစ်ဆိုတာသိကြသလိုပဲ။မောင်လူရဲ့ဦးအောင်ခံပြောတာမှတ်သားပြီးတော့ပါဝင်ချစ်ကိုအကဲခတ်ကြည့်ရဲ့လင်းစင်ထိုးဖို့အကောင်းဆုံးသစ်ပြုံရွေးလိုက်တယ်။လူရဲနဲ့ဆန်းရှင်ကလင်းစင်ထိုးဖို့စီစဉ်တယ်။မကြခင်မှာလာမင်းပျောက်ပေ၃ယောက်လောတက်ရောက်ပြီးနားနေလိုက်ကြတယ်။မကြခင်နေဝင်တော့မှာမို့အနားယူရဲ့အချိန်ကောင်စောင့်နေလိုက်ကြတယ်။ပြီးရနောက်လင်းစင်ပေါ်သူနဲ့ပါလာအစာတွေထုတ်ပြီးတော့စားကြတယ်။ထို့အခါဆရာကြီးကစမ်းရှိန်ကြီးအာတာပြေဝတ်သားချောက်တော့စားတာစကန်းရောက်မှပဲထမင်းစားပါတော့။ဟာရပါရဲ့ဆရာကြီးရဲ့ကျွန်တော်စားတတ်ပါတယ်။ရောက်တဲ့နေရာမှာရောက်တယ်လို့စားသုံးရမှာပေါ့။အချိန်အားညဘက်ကိုကူးလာပြီးလင်းစင်ပေါ်ကစလိုက်မီထွန်းထားလို့အောက်ကတားကောင်လေးတွေတွာလာနေအောင်မြင်တွေ့ရတယ်။ထို့အချိန်မှာသမင်းလေးတစ်ကောင်ကြားချောင်းနေရာကိုလူရဲမြင်လိုက်တယ်။သမင်းလေးခမညာလင်းစင်အောက်ကအစားကောက်စားနေရကြားချောင်းနေရမမြင်ထို့အခါကြားသမီးလေးနောက်ခြေကိုဖောက်နေလျှောက်လာပြီးတော့ခုံအုပ်လိုက်တယ်အဲ့လိုကြားခေါ်လူရဲကတနက်နဲ့အပြစ်သမီးလေးလည်းတနက်တန်ချာနီးရချုံနေကိုထွက်ပြေးသွားတယ်ကြားရင်းမှာလူရဲတနက်တန်ချာအသက်ငယ်ပြီးမတည်သေးပဲထားဖို့လှုပ်လိုက်ပြန်လဲလိုက်ကြားရဲ့လက်ပြုံထိသွားတယ်ဆိုတာလူရဲသိလိုက်တယ်လက်ပြင်တရားရတာကြောင့်လက်မထောင်နိုင်ပဲပြန်လဲကြသွားတယ်ဒါကြောင့်တနက်နဲ့တစ်ချက်ထပ်ပြစ်လိုက်တယ်။ဒုတိယတစ်ချက်ကြောင့်အကြိုင်းမှာလုံးဝမလုပ်တော့ပဲ။ဦးအောင်ခါကလူရဲလက်ကိုတိနေလို့သဘောကျစွာပြုံးလိုက်တယ်။ထို့အခါစန်းရှင်ကလင်းစင်မောကစင်မောပြင်လိုက်တယ်။အဲ့ဒီအခါမှာဦးအောင်ခါကမသွားနဲ့စန်းရှင်။ဒီအချိန်မျိုးမှာလင်းစင်မောကဘယ်မှမသွားတဲ့။အပုတ်ချိန်မှာတားကောင်တွေပရိယေရီအများသားမနဲ့မှစင်းပြီးတော့စီစဉ်တာပေါ့။လူရဲပအဝင်ကျုံမျက်စိကစားလိုက်တယ်။ဒါလေလူရဲထိုင်နေရနေအရှိတတဲ့ဟာတခါတခါလင်းကနေလင်းကနေဖြစ်သွားလို့တေချာကြည့်လိုက်တယ်အဲ့လိုဖြစ်သွားတာကိုထူဆန်းတယ်လို့ဖြစ်နေလို့နောက်တခါဖြစ်လာမဲ့အချိန်ကိုစောင့်ကြည့်လိုက်တယ်ထို့အခါမှာနောက်ထပ်တခါလင်းကနေထပ်ဖြစ်သွားတယ်ထို့နောက်လူရဲကဦးဟိုကမ်းမရနာအလင်းရောက်တခုလင်းကနေဖြစ်သွားတာတွေ့လိုက်ရတယ်နည်းနည်းဆန်းတယ်လို့ပဲတေချာပြီတေချာပြီဒါအစွမ်းပြနေရပဲဖြစ်မယ်ကောင်းသောနမိတ်ဖြစ်ပါစေလို့ပဲဆုတောင်းရမယ်အဲ့ဒီနေရာတော့အန်တီရော့များမထင်နဲ့စင်ပေါ်တဲ့နေရာဖြစ်တော့တတိထားရမယ်စင်ပေါ်တဲ့နေရာဖြစ်လို့စင်တော့လမ်းဖြစ်မှာပါဒါဆိုရင်တော့ဒိုးရှာနေတဲ့စင်စွန်းတဲ့နေရာရောက်ဖို့ဆိုတာမဝေးတော့ဘူးပေါ့သူတို့မြင်လိုက်ရတဲ့နေရာကိုတေချာမှတ်သားပြီးတယောက်တည်းကင်းဆောက်အိတ်ချလေးရယ်မနဲ့မိုးလင်းတဲ့အခါမှာလင်းစင်အစင်းပြီးညတွေ့လိုက်ရတဲ့တော်အုပ်ကိုထွက်လာတယ်ဦးအောင်ခိုင်ကညမြင်လိုက်တဲ့နေရာနဲ့အနီးဆုံးရောက်လာတယ်ထို့အခါတောင်ကြားတစ်ခုလည်းဝင်တဲ့အခါမှာအားလုံးအံ့ဩသွားရတယ်။ဘာလို့လဲဆိုတော့သူတို့တွေ့လိုက်ရတဲ့အရာမှာစင်ရိုးတွေတောင်လုံးပုံနေရယ်။ဒါစင်သိမ့်ကြိုင်မယ်။ထိုးရှာနေတဲ့အရာလည်းဒီနားလောက်မှာရှိနိုင်တယ်။လူရဲ့ပါဝင်ကြီးကိုလေ့လာနေရယ်။သူရဲ့စိတ်ထဲမှာတော့အန်ဒီရဲ့ရဲ့နဲ့တကုတ်ကိုရတယ်လို့ပဲ။သူတို့တော့ရစင်သိမ့်ချက်ကထွက်ဖို့အလုပ်မှာအပဝါထိတ်မှာအလွန်တရာကြီးမားလာတဲ့လုံးပတ်သုံးပေပတ်လေကျော်ရှိတဲ့မွေးတစ်ကောင်ကပိတ်ပြီးစောင့်နေရယ်။မွေးရကြည့်လိုက်တာနဲ့နှစ်ချို့မွေးဖြစ်ကြအောင်အတက်ပြောင်းနိုင်တယ်။မွေးရသူတို့ပြန်မဲ့ထိတ်မှာလမ်းရှိနေလို့ဦးအောင်ခါကဆက်မသွားပဲကြည်နေရယ်။ပြီးရနော
အသင်မွေကျွန်တို့တို့တင့်ကိုရမ်းမပြုတ်လို့ပါတင့်လဲတင့်သွားပါကျွန်တို့တို့လည်းလောဘကြောင့်ဒီနေရာဒီဌာနကိုရောက်လာခြင်းမဟုတ်ပါဒါကြောင့်ကျွန်တို့တို့ရမ်းမပြုတ်ပါနဲ့လို့ပြောတော့မွေမှာကြောက်တောင်ရဲ့ဘေးကိုတဖြည်းဖြည်းဝင်ပြီးတော့ပျောက်ွယ်သွားလေဒီလိုကြီးမားလို့နဲ့မွေတခါမှမမြင်ဘူးတော့ရုတ်တရက်တွေ့တော့အံ့ဩပြီးတော့ထိတ်လန့်နေရဲ့ဦးအောင်ခိုင်ကပြောလိုက်လို့မွေမှာစကားနာလဲတယ်လို့ဘေးကြောက်တောင်တာကပ်ပြီးတော့ဝင်ရောက်ပျောက်ွယ်သွားမှကြောက်စိတ်တွေပြေပျောက်သွားတယ်သူတို့တုံးရဒီစင်တင်းဆိုင်နာမှာတယောက်တစ်ထောင်နာကြတယ်။ပြီးတော့ဦးအောင်ခိုင်ကဖျောင်းနိုင်နှစ်ထုပ်ထုပ်ပြီးတော့အရေးအတွက်ပြုတ်လုံလေရဲ့အားလုံး32တောင်ဆူစီပြီးပြင်းကြီးကြောက်ပြပေါ်မှာတင်းလိုက်တယ်။ပြီးတော့မီးညှိပြီးတော့ရေရွတ်နေလေတော့တယ်။လာစမ်းရဖြစ်လို့ပဝန်းကျင်မှာနည်းနည်းမှောင်စားပြုတ်လာတယ်။ညဟာမှောင်လာခဲ့တယ်။ထိုးစဲခလန်းလန်းတောင်ဆဲပေးတစ်ခုမှာမင်းညလိုအလင်းရဲ့ဝင်းကနေဝင်းကနေထွက်နေတာတွေ့လာရတယ်။ဦးအောင်ခိုင်ကတိတ်ထီရှင်စီရတော့ဘိုးတော်တို့ရဲ့စောက်ချောက်မှုကြောင့်ကျုပ်တို့လူအစ်ဆန္ဒတွေပြည့်တော်မယ်မောင်လို့ရယ်ဒါဟာကျုပ်တို့မပြတ်မယွန်းတဲ့တစ္ဆာချောင်းပဲလို့ယုံကြည်ရယ်ဒီနေ့ထိကျုပ်ထိမ့်သိမ့်ခဲ့တဲ့တစ္ဆာတရားဟာပြည့်ဝင်းမှုမရှိဘူးကျုပ်ခုနမိထွန်းတာ32ပုံသားတွေရည်ရွယ်ပြီးထွန်းတာသူတို့တွေတိုင်တယ်ပြီးတော့မှန်သောတစ္ဆာကိုဆိုရယ်အီမန်တဲ့တစ္ဆာကြောင့်ကျုပ်ရဲ့ရည်မှန်ချက်တွေပြည့်တော်မယ်ကျုပ်ဝမ်းသာတယ်ကျုပ်တာရည်မှန်ချက်ပြည့်ဝခဲ့ရင်မောင်လူရဲတွေကူညီပေးမှုကိုလည်းဥမမေ့ပါဘူးစီအိုင်ဖျောင်းနှံတွေအကုန်စုပြီးထွန်းတာဘာတွေတထိုင်ချင်းမထွန်းတာလဲဒါလားဒီနေ့အကောက်ွယ်မရှိဘူးလေတထိုင်ချင်းထွန်းစိတ်မချရအောင်ဒါကြောင့်အားလုံးစုထွန်းတော့တော်ရုံတန်ရုံလေးတန်ကိုခံနိုင်တာပေါ့မနက်မိုးလင်းတဲ့အခါမှာဦးအောင်ခိုင်တို့ညာတွေ့လိုက်တဲ့နေရာကိုထွက်လာတယ်ထိုကတောင်ကပရဲ့ဘေးကစင်အုပ်အုပ်ကအတန်ပေးပြီးထွက်လာတယ်စင်အုပ်နဲ့သူတို့မှတိတ်မကွာစီအိုင်ဟိုမှာစင်ရိုင်းတွေကျွန်တော်တို့ပြေးရအောင်စမ်းချိန်စကားကြောင့်စီအိုင်ကမပြေးနဲ့စမ်းရှင်မင်းတို့ငါးနောက်လိုက်တာလိုက်ခဲ့ကြထို့အချိန်မှာစီအိုင်အုပ်ကလည်းသူတို့နာအောင်နီးလာပြီစွဲစုံစင်ရဦးအောင်ခိုင်နာကိုရောက်ခါနေမှာနှမောက်အပေါ်ထောင်ပြီးအော်ဟစ်ပြီးတော့သူတို့စင်အုပ်ဘက်ကိုလှည့်ပြီးအော်လိုက်တယ်ပြီးတော့ဘေးတစ်ဖက်ရှိတောအုပ်ဘက်ကိုလှည့်ပြီးလမ်းကြောင်းပြောင်းပြီးဝင်သွားကြတယ်ဦးအောင်ခိုင်ကအောင်မြင်တဲ့အပြုံနဲ့ကျိနဲ့နေမိရဲ့စင်စွန်နဲ့ရဲ့အစွမ်းကိုလည်းပိုပြီးယုံကြည်လာတယ်စီအိုင်စင်တွေဘလို့ဖြစ်သွားတာလဲထူးကြလိုက်တာကျွန်တော်တို့ကဒုက္ခဖြစ်ပြီလို့ထင်နေရဒီစင်စွမ်းနဲ့ရုပ်ထုရဲ့အစွမ်းပေါ့စင်စွမ်းနဲ့ဟာသူတို့စင်တို့ရဲ့အရှင်သခင်တို့လည်းဆိုလို့ရတယ်အကြီးကဲလို့လည်းပြောလို့ရတယ်စင်စွမ်းနဲ့ရဲ့အစွမ်းဟာလက်ရှိတက်ရှိစင်တို့တော်မှာကြောက်လန့်တုန်လှုပ်တယ်ဆိုတာမင်းတို့မျက်မြင်မယ်မလားဒါကြောင့်လဲဒီစင်စွမ်းနဲ့ရှိရဲ့နေရာကိုလာခဲ့တာအခုဆိုရင်မဝေးလာတဲ့စင်စွမ်းနဲ့ရှိရဲ့နေရာကိုတွေ့လိုက်ရပြီတူးဖို့ဖို့ပဲလို့တော့တယ်တန်ဖို့မဖြစ်နိုင်တဲ့ယေတနာစင်စွမ်းနဲ့ကိုကိုတိုင်းပြည်ရဲ့မှာရှိရဲဆိုတာအခုလိုအကုန်ကြခံအပင်ပန်းခံဒုက္ခခံပြီးတော့လာရောက်ဖော်ထုတ်တာပဲဦးအနေနဲ့ဒီယေဒနာစင်စွမ်းနဲ့ကိုရပြီဦးရဲ့လှုပ်ဆောင်ချက်အောင်မြင်ခင်ဦးအရာရာဆွတ်လွတ်ပြီးတော့တနေရာထွက်ခွာသွားတော့မှာဦးဆန္ဒပြေဝခဲ့တယ်လို့မောင်လူရဲတို့အားလုံးဦးဆန္ဒတိုင်းဆန္ဒတွေပြေဝစီမှာပါဦးကကိုကျိုးအတွက်မရှိရွယ်ပါဘူးအခုဆိုရင်သူတို့ထွက်လာတာနှစ်လတောင်ပြည့်တော့မယ်ညှော်လင်းချက်ရောင်ကြည့်လေတော့တန်းလာပြီလို့ယူဆရတယ်အခုလဲစင်စွမ်းနဲ့ရဲ့အစွမ်းပြမှုအလင်းတက်လေးရှိရာကိုတွားနေပြီဖြစ်လို့ဦးအောင်ခိုင်မျောလင်းတယ်လို့စင်စွမ်းနဲ့ရဲ့အလင်းတက်တခုဖြစ်ပါစေလို့ဆုတောင်းလိုက်တယ်။ဦးအောင်ခိုင်တို့တောင်ကပန်းကိုပတ်ပြီးရောရှောင်နေကြတယ်။မောင်လူရဲဟာတောင်ကပန်းရဲ့ဘေးအောက်ဖက်ကိုတခါတခါကြည့်မိတယ်။ဘေး200လောက်နက်မယ်လို့ယူဆရတယ်။ဒီလိုနေရာမျိုးမှာစင်သေးချက်ရှိရဲဆိုတာဘသူများသိနိုင်မှာမလဲ။ဘသူအမှယုံမယ်မထင်။လူရဲတို့ရှောင်နေအတောက်ခက်ဘက်အစော်ညီနေပါကိုဆင်းလာပြီးတော့ရှေ့ကိုလှမ်းမြော်ကြည့်မိတယ်။ထို့အခါရှေ့ရောက်သွားတဲ့ဦးအောင်ခိုင်ကလက်ပြလိုက်တယ်။မောင်လူရဲ့ဟိုအရှိရမြင်နေရတဲ့တောင်ကမူလေးကညမြင်လိုက်ရနေရမလားဟုတ်တယ်ဦးဒီညတဝိုက်မှာပဲဦးအောင်ခိုင်ကလီလာအကဲခတ်တဲ့အခါမှာထိုတောင်သားတဝက်ပပက်လေးမှာမြေပြင်ဖြစ်နေတာတွေ့လိုက်ရတယ်။ဘာအပင်းမှမပေါက်ပဲနဲ့ပျောင်ရှင်းပြီးတန့်ပြန်နေရဲ့ထိုအချိန်မှာထိုကုန်းရဲ့အလွယ်ကတစ်ချက်တစ်ချက်နေရာကြောင့်လင်းကနေဝင်းကနေပေါ်သွားတယ်။မောင်လူရဲ့ဒီညတဝိုက်တူးရမောင်လူရဲ့လည်းကြောပုတ်အိတ်ချပြီးပျောင်ရှင်းနေတဲ့ကွက်လက်အလယ်ကောင်ကနေစတူလေးရဲ့စမ်းချိန်လည်းတူးနေရဲ့ထို့အချိန်မှာဦးအောင်ခိုင်ကပါဇက်ကဖះစားရဲကာထာရွတ်ပြီးတော့ဖះရောက်အာယုံပြုတ်နေရယ်မကြသောအချိန်တွေမှာဦးတွေ့ပြီမောင်လူရဲ့စက်တူးဒီအစွဲလေးဖြစ်နိုင်တယ်လူရဲနဲ့စမ်းရှဲထို့အစွဲနာတဝက်ကိုဝေးဝိုက်ပြီးတော့ခရူးတစ်ဆိုင်ပတ်ပြီးတူးလေရယ်နိုင်ဝက်ခန့်ကြတဲ့အခါမှာငါးပေကျော်လောက်ရှိရယ်စင်စွန်နဲ့တချောင်ရလိုက်တယ်ထို့အခါဦးအောင်ခိုင်ကနောက်တစ်ချောင်ရှိအောင်မယ်မောင်လူရဲ့စက်တူးစင်စွန်နဲ့ကိုကြည့်ပြီးတော့ဦးအောင်ခိုင်ကဝမ်းတာပေတီဖြစ်နေလေရယ်မောင်လူရဲ့ဟာဦးနောက်တစ်ချောင်းထွက်တွေ့ပြီလူရဲ့အတန်ချာဦးအောင်ခိုင်ခေါင်းတငိမ့်ငိမ့်နဲ့ထိုးရည်ရွယ်ချက်တွေအိမ်မက်တွေအကောင့်ထဲပေါ်ပြီပေါ့ကွာ
ထိုတောင်းမြေရေတနာတပါထက်ရလိုက်တယ်လို့ပဲဦးအောင်ခါဖာဆက်ပြောမှမသိအောင်ဝမ်းတာနေမိရဲ့မောင်လူရဲလို့လဲစင်စွမ်းနဲ့နှစ်ချောင်းစလုံးရလိုက်လို့ထိုစင်စွမ်းနဲ့မှပေနဲ့မြေကြီးတွေရှုံးလို့တန်ရှင်းတဲ့ပိစာနဲ့ပတ်လိုက်တယ်ပြီးတော့စမ်းကြောက်ရှိအောင်သွားပြီးတော့သုံးယောက်တာထွက်လာတယ်ဆိုရင်ပဲအဲ့ဒီစင်စွမ်းနဲ့တစုံကျုပ်ကိုပေးပါအတန်လာရောက်ကြည့်လိုက်တဲ့အခါမှာကြောက်တုံးကြောက်ဆန့်တွေချာလူလေးယောက်ထွက်လာတယ်ဟင်စောလွင်ပါလားဟုတ်တယ်ဦးအောင်ခါကျုပ်စောလွင်ခကတ်ဆက်ကြီးပဲအနေနဲ့အလားလားဦးအောင်ခရဲ့ကြံစည်မှုတွေလေ့လာနေရကြပြီစင်စွမ်းနဲ့အကြောင်းစုံစမ်းနေရဆိုတဲ့အတန်ကြားကြတယ်ဟာကျုံနောက်ကနေလိုက်လာတာအခုတော့နောက်ရောက်ခံလိုက်ရကျုံနှက်ပြီအမှန်တော့စောလွင်ခကတ်ဆက်ကြီးဆိုသူကဦးအောင်ခစီကထွက်သွားတယ်အလုသမားဖြစ်လေဦးအောင်ခရဲ့လုပ်ငန်းအားလုံးတချို့တော့ဝတ်သိထားတဲ့သူကအခုလို့အခြေရမဲ့အခွင့်အရေးကိုစောင့်နေကြတာမလားထိုအခါဦးအောင်ခါရမင်းတော်တော်အကြံပတ်ဆက်တာပဲဒီယတနာပစ္စည်းဟာမတမာသွေးနဲ့မထိုက်တန်မင်းဒုက္ခရောက်မှာမကြောက်ဘူးလားဘာဒုက္ခရောက်မှာလဲအခုပဲအစင်းသိရလိုက်ပြီလေဒီယတနာနယ်ဆက်မှာတွားရအောင်ကျွန်တော်တို့တကြွတတိဖြစ်ပြီဟဲ့ကောင်ဝင်းကြီးပစ္စည်းတွားယူလူရဲ့အချင်းတို့အကက်ခတ်ပြီးတော့ကိုခန္ဓာနဲ့ကွယ်ထားတဲ့လက်ထဲမှာကြိုင်ထားတဲ့ဓမြအောင်စုပ်ကားလိုက်တယ်ပြီးတော့ဆန်းရှင်ကိုမျက်စိမိတ်ပြလိုက်တယ်ထိုအချိန်မှာကတ်ဆက်ကြီးရဲ့တပည့်ဝင်းကြီးကလူရဲ့အနောက်ကိုရောက်လာတယ်။လူရဲ့မထင်မတတ်လှည့်မြန်မှုနဲ့ဓမြောင်နဲ့ပြစ်ပေါက်လိုက်တယ်။ဝင်းကြီးခွေကြပါလေရဲ့။တပြိုင်နက်ကက်ဆက်ကြီးကသူ့ရဲ့လက်ထက်တနက်နဲ့ဦးအောင်ခါကိုပြစ်လိုက်တယ်။တနက်ကကြည်မထွက်။ထိုအခါလူရဲ့နောက်ထပ်ဓမြောင်နဲ့ထပ်ပြစ်လိုက်တယ်။စန်းရှင်ကလည်းသူ့နဲ့အနီးဆုံးလို့စင်စွမ်းနဲ့ထိုးထည့်လိုက်တယ်။ထိုလူလဲကြပါရဲ့။ဒါကြောင့်အခုဆိုရင်၃ယောက်ချင်းဖြစ်သွားလို့လူရဲ့ကက်ဆက်ကြီးဝင်ပြီးတိုက်ခိုက်တယ်။ဦးအောင်ခါကလက်ထက်စင်စွမ်းနဲ့တကူနဲ့ကြံတယောက်ကိုထိုးထည့်လိုက်တယ်။မထင်မှတ်တဲ့ဖြစ်ဖြစ်မှုကြောင့်ထိုလူမှလဲကြပါလေရဲ့လူရဲ့ကက်ဆက်ကြီးစုသွားပြီးတော့နောက်တစ်ချက်ကန်လိုက်လေရာနောက်ပြန်လဲကြပါတယ်စန်းရှိန်နဲ့သူ့ရဲ့လူကတော့သူ့တပြန်ကိုတပြန်ဖြစ်နေချိန်မှာဦးအောင်ခါရစင်စွမ်းနဲ့နဲ့ရိုက်ထည့်လိုက်တယ်ထိုလူလဲကြပါတယ်ပြီးရင်တော့လူရဲ့ဘက်ကိုလှည့်ကြည့်လိုက်တဲ့အခါမှာလူရဲ့ကက်ဆက်ကြီးကိုအပွားခွာပြီးလက်သီးမှုရွာနေလေရဲ့တကယ်တော့ကက်ဆက်ကြီးကိုအဖွဲမှာဘာကိုခံပညာမှမတတ်ပဲမူမူယူယူလက်နက်အကုန်နဲ့ရောက်လာတာအခုတော့မထင်မှတ်တာတိုက်ကွက်ကြရုပ်တရက်ခံလိုက်ရလို့မရှုမလားဆုံးရှုံးခဲ့ရတယ်။မောင်လူရဲ့ထားခဲ့တော့သူတို့အပြစ်နဲ့သူတို့ခံပြီးရောလို့ပြောပြီးစင်စွမ်းနဲ့ကိုတေချာပြန်လဲထုတ်ပို့တယ်။ပြီးရင်တော့၃ယောက်သာထွက်လာခဲ့ကြလေတယ်။ကက်ဆက်ကြီးကိုတိုက်ခိုက်ချိန်မောင်းမင်းစမ်းကြောက်ရှိအောင်လာခဲ့ကြတယ်။စမ်းကြောက်မှာစင်စွမ်းနဲ့ကိုတေချာတိုက်ကျုပ်စေးကြော်လေရဲ့။ပြီးရင်တော့ရေတွေခြောက်သွားစေဖို့အဝိစနဲ့တိုက်လေရဲ့။ပြီးတော့ထိုစင်စွမ်းနဲ့နှစ်ခုကိုကတိပါစားနဲ့တေချာထုတ်ပို့အလို့လူရဲတို့နောက်ကသူရွက်ချောင်းနေတဲ့တွေကြလို့ငြိမ်နေလိုက်ကြတယ်။ခြေတန်ရှင်မှာကြားကြီးတစ်ခါဖြစ်လျက်လူရဲတို့ကြားကြီးအရောက်လာနဲ့ဆုံဖြစ်သွားလို့ထားသွားဖို့အချိန်မရတော့ပဲငြိမ်နေလိုက်ရတယ်။ကြားကြီးမှာသူတို့တွေးလို့ရှေ့ဆက်တိုးလာတယ်။ထိုအခါဦးအောင်ခါရစင်စွမ်းနဲ့ကိုဆက်မထုတ်တော့ပဲလက်နဲ့တပွဲအုံချဖို့ပြင်းတဲ့အခါစင်စွမ်းနဲ့စီကအလင်းရောက်တခုထွက်ပေါ်လာတာကြောင့်ကြားကြီးမှာခြေလက်နှစ်လန်းသုံးလန်းဆုပ်သွားလျက်ကြားကြီးခြေလက်ဆုပ်သွားတာကိုလူရဲနဲ့စန်းရှိန်တို့အော်နေကြတယ်။ပြီးရင်တော့ကြားကြီးမှာအခွေးတစ်ကောင်လိုဦးပြီးနောက်ကိုလှန်ပြီးဖင်တစ်ပိုင်းတရွတ်ဆွဲနဲ့လာရလန်းအတိုင်းပြန်လှည့်သွားတာကိုတွေ့လိုက်ရတယ်။တကယ်တော့ကြားကြီးကစင်စွမ်းနဲ့ကိုတွေ့ရလို့အဲ့လိုဖြစ်သွားတာ။ဆရာကြီးကြားကြီးကဘလို့ဖြစ်သွားတာလဲ။ဒါဟာဟောဒီစင်စွမ်းနဲ့ရဲ့အစွမ်းကြောင့်မို့ခုနကက်ဆက်ကြီးတနက်ကြီးမထွက်တာလဲ။စင်စွမ်းနဲ့ကြောင့်ပဲ။စင်စွမ်းနဲ့ကတော်တော်စွမ်းတာပဲနော်။ဒါကြောင့်လဲတန်ဖိုးမဖြစ်နိုင်တဲ့ယေသနာတစ်ပါးပဲ။မောင်လူရဲ့နားထောင်ရင်စင်စွက်တစ်ချောင်းယူပြီးတေးချာကြည့်လေရဲ့မဟူရယောင်တောက်နေရဲ့စင်စွက်နဲ့ရဲ့အစွမ်းတတရာတော့အမခန့်ပါပဲလားလို့မှတ်ယူနေမိရဲ့ဦးအောင်ခိုင်တို့စခန်းကိုပြန်ရောက်လာတယ်ချန်ကေရှိတ်ကအသားကင်နေရဲ့ချန်ကေရှိတ်အနာမှာထိုင်စကားပြောနေအောင်လွင်မှာဆရာကြီးကိုတွေ့လိုက်လို့ဟောဟိုမှာဆရာကြီးကိုပြန်လာကြပြီစန်းချိန်မှာစခန်းတော့မရောက်မရအသားကင်နေရပြီးတော့ဟေးအောင်လွင်ဘာကောင်းယူကင်နေရလဲကွာစကြီးလေမနေ့ကမှရတာလားချိန်မာကြီးကိုပြစ်လာတာမှုလိုက်တာကွာဖိုက်တော့စားလာပြီထိုအခါဖင်မင်းနဲ့ကျော်ဆိုဟာဆရာရုပ်လက်ထက်ကစင်စွမ်းနဲ့နှစ်ချောင်းလှမ်းယူလိုက်တယ်ပြီးတော့ဆရာရဲ့တဲတဲ့ကိုတွားထားလိုက်တယ်ဆရာကြီးဟိုအားလုံးအဆင်ပြေခဲ့လားအေးအဆင်ပြေပါတယ်မောင်လူရဲ့ပါလာမှာတော့ဘာအဆင်ပြေစရာမရှိမလဲကဲဆရာကြီးကိုပင်ပန်းလာကြတယ်နားလိုက်ပါအောင်ကျွန်တော်တို့အသားကင်ကြရင်လာပို့လိုက်ပါမယ်ကျော်ဆိုးလဲဆရာကြီးဥအုံခိုင်တာထွက်လာတယ်စန်းရှင်ကတော့အောင်လွင်ရောသူတို့ကြုံတွေ့ခဲ့တဲ့ဖြစ်ရပ်တွေကိုဖောက်တယ်ချနေရဲ့အနားမှာဖင်မင်းနဲ့ချီမရောလည်းနားထောင်နေကြတယ်လူရဲ့ခရီးပန်းလာလို့တပင်းအောက်တစ်ခုမှာနားနေလေ
လူရဲနောက်ကျော်စုရောက်လာပြီးတော့အကျိုးကြောင့်သိချင်လို့မေးလိုက်တယ်။လူရဲကလည်းတွေးကြုံခဲ့ရပုံတွေကိုအလုံးစုံပြပြပေး။သူတို့အားလုံးအိမ်ပြန်ဖို့ပဲရှိတော့ကြောင်းပြောလေရဲ့။နှစ်နာရီခန့်ကြာမှာဦးအောင်ခိုင်လူရဲနောက်ရောက်လာပြီးတော့အနောက်ဖက်ကောင်းပင်ကိုကြည့်လိုက်တယ်။မောင်လူရဲဦးတို့အမြန်ပြန်မဖြစ်မယ်။မိုးကြလာတော့မယ်။ဒီမိုးနဲ့ဆိုရင်တော့ခရီးဖင်လိုက်မယ်။ဒါပေမဲ့မိုးကြလာရင်တော့လည်းကောင်းတာပါပဲ။ဘာဖြစ်လို့လဲဆိုတော့တောင်ကျရေးစီးနေဆိုရင်တို့ဖောင်ဖွဲ့ပြီးသွားရင်ခီးပို့တွင်လိမ့်မယ်။ဒါဆိုရင်ဖောင်အမြန်ဆုံးဖွဲ့လိုက်မယ်။အားလုံးဖောင်နေဆိုရင်ကျွန်တော်တို့အမြန်ဆုံးရောက်နိုင်တာပေါ့။ထို့နောက်မှာတော့ဖောင်ဖွဲ့ဖို့အားလုံးတစ်လုံးရှာဖို့ခုတ်ဖို့တောင်းဝင်နေပေးလိုက်တယ်။ရလာတဲ့တစ်လုံးတွေကိုစမ်းရှိနေအောင်လင်းတို့ဖောင်ဖွဲ့ဖို့တောင်းဝင်ပေးရဲ။ထို့နောက်မနက်စာစားတော့ပေးရင်တော့ဖောင်ဖွဲ့ဖို့တစ်လုံးရှာသူအားရှာ၊ရှော်ကျိုးနှွေးကျူးရှာသူအားရှာနဲ့တောထဲကိုထွက်သွားကြတယ်။လူရဲကြောက်စို့ခေါ်ပြီးရှော်ကျိုးတွေရှာဖို့ထွက်ခဲ့လေရဲ့။စကန်းမှာတော့ဆရာကြီးဦးအောင်ခိုင်နဲ့ခြံကေရှိတ်တို့ပဲကြံခဲ့တယ်။ဒုတိယမြောက်နေ့မှာဖောင်ဖွဲ့ဖို့ပြီးသွားလေ။လူရဲ့ဖောင်ကိုတေချာလိုက်စစ်စေရဲ။သူတို့အားလုံးတက်ညိတက်ညိလှုပ်လိုက်လို့နှစ်ရက်အတွင်းမှာပြီးမြောက်ခဲ့တယ်။အထက်ဘက်မှာမိုးရွာနေချာဦးအောင်ခိုင်အတက်တိလိုက်တယ်။ထို့အခါလူရဲကဦးကျွန်တော်တို့ပြန်လို့ရပြီ။ချောင်းရခိုင်းထက်ရေးစီးတန်လာတယ်။အေးဖောင်လည်းဖွဲ့ပြီးပြီဆိုတော့လူတွေအားလုံးပစ္စည်းတွေတင်ခိုက်ထားလိုက်။မနဲ့မိုးမလင်းခင်အားလုံးထွက်တာပေါ့။ပစ္စည်းတွေတိမ်မော်ဦးအောင်ခါလဲသူ့ရဲ့တဲတွေကိုပြန်ဝင်သွားလေရဲ့စပွဲပေါ်ရှိစင်စွမ်းတဲ့နှချောင်းကြည့်ပြီးဝမ်းတပိတ်တီဖြစ်နေလေရဲ့မနက်9နာရီဖောင်နဲ့အားလုံးစားထွက်လာခဲ့ကြတယ်ရေစီးချောင်းအတိုင်းမျောပြီးလိုက်လာကြတယ်ချိန်မိုင်းနဲ့ဖင်မဲတို့ဘလုံးတစ်လုံးစီတွန်းထိုးပြီးဖောင်ရဲ့လမ်းကြောင်းကိုထိမ့်ပြီးညှောလိုက်လာတယ်ရေပြင်ကရေစီးချောင်းပုံမှန်စီးနေရာချောင်းတတောင်တတာလိုက်လာကြတယ်သို့တော့တနည်းအားအောက်မှာကြောက်တုံးကြောက်စာရွေးနာကိုရောက်လေတော့ရေလမ်းကြောင်းကချိုးကွေသွားပြီးရေစီးကြောင်းတွေပို့ပြီးမြန်လာတယ်လို့ထင်ရတယ်။ဖောင်ပေါ်ပါလာသူအားလုံးဖောင်ရဲ့မငြိမ်မသက်မှုခံစားလိုက်လို့ဖောင်ပေါ်ထိုင်ချပြီးရေစီးကြောင်းစူးစိုက်ကြည့်နေလိုက်ကြတယ်။အဲ့လိုကြည့်နေချိန်မှာကြောက်တုံးတစ်ခုကိုမမျော်လင့်ပဲတွေးလိုက်ရတယ်။အားလုံးသတိထားကြတော့ရှေ့မှာကြောက်ဆောင်တစ်ခုတွေ့ရဲ့ဖောင်အမြင်မြင်ကင်တာ။ဆန်းရှင်ကဖောင်ကတော့စိတ်ချပါစရာကြီးကျွန်တော်ခံအောင်လုပ်ထားပါတယ်။ချန်ကေရှိတ်ကဝါတော့ရေမကူးတော့ဘူးနော်ဒါပေမဲ့မကြောက်ဘူးစီအိုက်တိုက်တဲ့စေးကြောင့်ဖိကင်းမှာပါချောင်းမှကျင်းမကျင်တာကိုရောက်တော့ဝါထုသမားတွေကခယူးတဆိုင်ထိုးနေကြတယ်ချောင်းမှတောင်ကျိုးတောင်ကြားစီးစစ်နေရကြောင့်တချို့နေရာတွေမှာရေစီးအလွန်တန်တယ်သို့တော့ဖောင်သမားလုတ်ခတ်မှုတွေဆန်းရှင်ကဖောင်ကိုကြွန့်ကျင်စွာကင်တွဲပြီးအနေရကြောက်စာကိုရှောင်းလဲလာတယ်ထိုးစဉ်ကောင်းကင်တစ်ခုလုံးမဲမှောင်ပြီးတော့မိုးမောင်ကျလာတယ်ရုတ်တရက်လေးနီကျန်းတွေတိုက်ခိုက်လာတယ်ထိုးလေနဲ့အတူမိုးပါတဲတဲမဲမဲပါလာတယ်ဖောင်မှာပို့ပြီးတော့ထိမ့်သိမ်းရခတ်လာတယ်။အဲ့လိုထိမ့်သိမ်းရခတ်လာတာကိုစန်းရှင်တွေအောင်လွင်တို့ပဲသိရတယ်။သို့တော့ဖောင်မငြိမ်မသက်ပဲဖြစ်နေအောင်အားလုံးကကြားတော့သတိထားလာရတယ်။ဦးအောင်ခိုင်စင်စွမ်းတဲ့နှချောင်းကြောပိုးအိတ်ထဲထည့်ပြီးကျိုးတွေနဲ့သေချာချီနှောင်လိုက်တယ်။ပြီးရင်တော့ကြောပိုးပြီးအစင်သက်အနေထားနဲ့ဖောင်ကြည့်နေတယ်။ထို့အခါဖြောင်းဆိုတဲ့အတန်ကြောင့်စန်းရှင်နဲ့ဖောင်ထိုးဝါးတစ်ချောင်းကြောက်ဆောင်တစ်ခုကြားညှက်မိပြီးကျိုးသွားတယ်။အောင်လွင်တယောက်ပဲဖောင်ထိုးသမားဖြစ်ခဲ့တယ်။သို့တော့ထိုးဝက်လုံးတစ်လုံးနဲ့တော့ထိမ့်သိမ့်မှုဆိုတာဘလို့မှမဖြစ်နိုင်ဖောင်ကလူးလာတယ်လို့ရှိန်ထိုးလာတယ်လို့ဖြစ်ပြီးရနော်ဒုံဆိုတဲ့အတန်နဲ့တူကြောက်ဆောင်တစ်ခုဝင်တားလိုက်တယ်ဖောင်မှာကျိုးတွေပြက်ပြီးတော့ဖျို့ပြဲဖြစ်ပြီးဖောင်ပေါ်ပါလူတွေအားလုံးချောင်းထဲကိုလင်းဆင်သွားတယ်သူတို့အားလုံးလူစုကွဲသွားလေတော့တယ်လူရဲမှာဖောင်ကပတ်ထွက်လာတဲ့တစ်တုံးတစ်တုံးကိုဖတ်တွေ့ထားတယ်ကြံလူတွေလည်းတကွဲတပြားစီဖြစ်ပြီးဖောင်ကတစ်လုံးကိုစီနဲ့ဖတ်တွေ့ပြီးရေစီးကြောက်အတိုင်းညှောလိုက်နေကြတယ်။မကြခင်အနည်းဆုံးကင်ဆာတစ်ခုကိုစန်းရှိန်အောင်လွင်နဲ့ခြေမရီကိုအရင်ရောက်လာတယ်။မရှိမနောက်မှာဖင်မဲနဲ့ချန်ကေရှိတ်ကြော်ဆိုးတို့ရောက်လာတယ်။ချန်ကေရှိတ်ကဟိတ်ကောင်တွေဝါတို့တော့ကန်ကောင်းတယ်လူရဲတယောက်မတွေ့ပါလား။ဆရာကြီးလည်းပြောင်းနေရဲ့။ထို့ချိန်မှာတစ်တုံးတစ်ခုနဲ့လူရဲမျောပါလာတယ်။လူရဲတို့တွေဒီမှာဟိတ်လူရဲလဲသူတို့နောက်တက်နိုင်သမျှရေးစည်းကြောင်းကနေကူးလာခဲ့တယ်။တို့ရီအားလုံးဘာမှမဖြစ်ဘူးနော်ဒါနဲ့ဆရာကြီးရောဆရာကြီးစင်ဆွဲထုံးတဲ့အတူရေထဲချသွားတာဝမြင်လိုက်တယ်ဆရာကြီးလည်းကျုပ်တို့ကိုတနေရာတော့ရောက်သွားမှာပါဥပိ္ပစေတာကံနေတော့မသိနိုင်ဘူးဘာဖြစ်လို့လဲဆိုတော့ဆရာကြီးကသူတော်ကောင်းဖြစ်လို့စင်ဆွဲနဲ့ကကဲမှာပါသူတို့အားလုံးတော်လန့်ခီးအတိုင်းရှောက်လာခဲ့ကြလေတော့တယ်စန်းရှင်နဲ့အောင်လွင်တို့ရွာပြန်ရောက်ပြီးတလားအကြာမှာစန်းရှင်ရှင်ကိုစာတိုက်ကစာတက်ဆောင်ရောက်လာတယ်စန်းရှင်ကဝမ်းတဆောင်နဲ့အောင်လွင်ရဲ့ရွာကိုရောက်လာတယ်။အောင်လွင်အိမ်ထဲကအောင်လွင်ထွက်လာတယ်။စန်းရှိန်ပါလား။ဒီမှာစာတဆောင်ရောက်လာတယ်ဝမ်းတဆရာပဲ။
စားရဲမှာပါရီပါလို့တော့ဘဒုစီရစားလဲအကိုလူရဲစီရပါဟုတ်လားနေကောင်းကြတယ်မလားအေးနေကောင်းတယ်ပြီးတော့တို့သူ့စီလာလဲဖို့ခေါ်တယ်ဘလို့ရေးထားလို့လဲစမ်းချိန်နဲ့အောင်လဲဆရာကြီးစီရအဆက်အသွယ်ရပြီဒီစားရတာနဲ့ကျွန်တော်စီအမြန်လာခဲ့ပါတဲ့ဟာဒါဆိုဆရာကြီးမသိဘူးပေါ့ဝမ်းတာတယ်ဟိတို့ရတရားမှဘာမှမဖြစ်ပဲနဲ့ကို့အိမ်ကိုပြန်ရောက်ခဲ့ကြရယ်နော်ဒါဟာတို့ရရဲ့အစီအစဉ်မှန်လို့စေစွမ်းနဲ့ကယ်လိုက်တယ်လို့ငါတော့ထင်တာပဲဟုတ်တယ်အောင်လဲငါလေးယုံနေတို့ဟာစေစွမ်းနဲ့ကိုလောဘတက်ပြီးတော့လာဖော်တာမဟုတ်လို့တို့ရကန်ကောင်းကြတာပေါ့ဒါနဲ့ဖယ်တော့လောက်သွားမလဲမနေ့ဖြတ်မယ်သွားတာပေါ့တပတ်ခန့်အကြာမှာစန်းရှိန်နဲ့အောင်လင်းတို့လူရဲအိမ်ကိုရောက်လာခဲ့တယ်ဟာစန်းရှိန်နဲ့အောင်လင်းတို့ပါလားလာကြကိုလူရဲနေကောင်းတယ်နော်ကိုလူရဲ့ဆာရလို့ချက်ချင်းဟုတ်လာခဲ့တာငါလည်းဆရာကြီးဆရာဆာရရချင်းမင်းတို့ခေါ်လိုက်တာပဲရော့ဆရာကြီးပို့လိုက်တဲ့စာဖတ်ကြည့်မောင်လူရဲ့စန်းရှိန်အောင်လွင်ဆရာကြီးဒီစာရေးလိုက်လို့မင်းတို့အားလုံးအံ့ဩသွားမှာမယ်ဆိုတာသိပါတယ်ဆရာကြီးရေးတဲ့ကြပြီကြောက်တုံးနဲ့ရိုက်မိလို့တတိမေသွားတယ်တတိမေသွားတယ်ဆိုပေမဲ့တစုံတစ်ယောက်ကလာခဲ့တယ်လို့လို့ရေးရဆဲယူတယ်လို့လို့အိမ်မက်တယ်လို့လို့ဖြစ်နေတာတတိရလာတော့ကမ်းပေါ်ရောက်နေတယ်ကျုပ်ရဲ့လက်ထဲမှာလည်းစင်စွဲနှစ်ခုကပိုက်ရက်သားအဲ့လိုအန်ဒီရဲ့ကင်းပြီးတော့တေရင်းရလွတ်လာတာကျုပ်ကတော့စင်စွမ်းနဲ့အစွမ်းကြောင့်လိုပဲထင်တယ်အခုဆရာကြီးအိန္ဒိယပြည်ရောက်နေရယ်မကြခင်ဖျားပွင့်တဲ့နီပေါ်ကိုဆက်သွားမယ်မောင်ရင်တို့အားလုံးအတွက်ထိုက်တဲ့ခန်းစားခွင့်တွေကိုအချိုးကျပို့ပေးလိုက်တယ်စင်စွမ်းနဲ့ကိုလည်းဖူမီနတ်တန်ဖြစ်တဲ့အမိမြေမှာပဲရှိစေချင်လို့သက်ဆိုင်ရာအစိုးရလူကြီးမင်းတွေစီမှာလူရန်လိုက်ပါပြီမင်းတို့အားလုံးပျော်ရွှင်ကြပါစေဦးအောင်ခိုင်ထို့နောက်လူရဲကလက်ထက်အထုံးနှထုတ်ကိုကမ်းပြီးတယောက်တထုတ်စီပေးလိုက်တယ်။စန်းရှင်ကဖြည့်ကြည့်လိုက်ပြီးတော့ဟာငွေတွေအများကြီးပဲငါဘဝမှာဒီလောက်ငွေအများကြီးတစ်ခါမှမကင်ဘူး။ငါတော့စင်းငါဘဝလွတ်ပြီ။စန်းရှင်ဝမ်းသာအရာဖြစ်ပြီးရဲ့။ပြီးရနောက်ဆရာကြီးဦးအောင်ခါကိုစူတောင်းပေးနေမိရဲ့။ထိုးနောက်အောင်လွင်ရလဲစန်းရှင်ပြောသလိုသူ့ရဲ့အထုတ်ထဲမှာလည်းငွေတွေအများကြီးဖြစ်နေရဲ့။ဒီပတ်စံတွေနဲ့ငါတော့လဲပိုင်ရှင်ဖြစ်ပြီးကျွင်းတော့လဲပိုင်ပြီးကွာ။ဆရာကြီးကိုကျေးဇူးတင်တယ်ဒီလောက်အများကြီးပြိမယ်လို့လည်းမမျော်လင့်ပါဘူးဆရာကြီးရဲ့စေတနာတော့အတိုင်းအဆမရှိကြီးမားပါတယ်ထို့အခါလူရဲကဒါရင်ဘဲကမလဲကျွန်တော်မှချစ်သူရှိရဲ့တရင်ကျိုးရဲ့လက်ထက်မဲဆိုတာလဲဆရာကြီးတည်ရဲ့ဒါကြောင့်အပူစုအဖြစ်ချက်လက်မဲ့တစောင်းတော့ပါသေးရဲ့အဲ့ဒီချက်လက်မဲ့ထောက်ရမဲ့ရက်ကကျွန်တော်နဲ့ချစ်သူလက်ထက်မဲ့နေရဖြစ်နေရကျွန်တော်မှအံ့ဩမိရဲ့ရိုးရိုးသားတိုက်ဆိုင်တာတော့မဖြစ်နိုင်ဘူးတကယ်တော့ဆရာကြီးဦးအောင်ခိုင်ကတာမန်လူရည်နဲ့မတူတဲ့လူထူးဆန်းဆိုတာကျွန်တော်ယုံလိုက်ပြီဗျထိုးစင်လူရဲအင်းရှိမှာလူနှစ်ယောက်ထက်ရောက်လာတယ်ကိုလူရဲကိုလူရဲဟာချေမိုင်းနဲ့ဖင်မဲတို့ပါလားလာကြလူရဲအိမ်မှာလူဆောင်သွားကြတယ်စကားတွေပြောနေစင်ပါလက်ဖက်ရည်ပန်းကင်လာတဲ့သူကြည်လိုက်လေရအားလုံးအံ့အားတင်သွားကြတယ်ဟာတယုံလေးချန်ကေရှိတ်ပါလားတယုံလေးကကိုလူရဲနဲ့အတူနေရလားဟုတ်တယ်ကျွန်တော်ပဲခေါ်ထားလိုက်တယ်လေသူ့မှာလည်းဘဲမှသွားစရာမရှိဘူးစီအိုင်ကလည်းမှားထားတယ်သူ့ကိုစောက်ရှောက်လိုက်ပါတယ်ကိုလူရဲ့စေတနာတော့လေဆရာကြီးနဲ့တူတူပဲเนาะဝမ်းသာပါတယ်ဗျာအားလုံးပျော်ပျော်ရွှင်ရွှင်စားတော့ကြတယ်လူရဲလည်းချိန်မိုင်းနဲ့ဖိမဲတို့ဝီဆိုတထုပ်စီပေးလိုက်တယ်နောက်နေ့မှာအားလုံးလမ်းခွဲပြီးတော့ကိုရဲ့ကိုရွာကိုပျော်ရွှင်စွာပြန်သွားလေရောတယ်ကားလမ်းတစ်ခုမှာရှေးဟောင်းအော့စတင်ကားလေအချိန်နဲ့ပြေးနေတယ်ကားပေါ်မှာတော့ပျော်ရွှင်မဆုံးတဲ့ချစ်သူနေရပြုံးပျော်လို့ထိုးစင်အကိုတို့ခရီးထွက်တာသုံးလောက်မကြောက်เนาะဒီလောက်မြန်မြန်ပြန်ရောက်မယ်လို့ဝေမထင်မိဘူးအခုတော့ဝမ်းသာလိုက်တာအကိုလည်းမထင်ခဲ့မိဘူးဖောင်ပြက်တော့အကိုတို့အားလုံးသိပြီလို့ထင်လိုက်တာအခုတော့အားလုံးဘာမှမဖြစ်ပဲပြန်ဆုံတယ်လေဆရာကြီးဦးအောင်ခန့်နဲ့လွဲလို့ပေါ့အခုလည်းဆရာကြီးကအကိုနဲ့ဝေတို့အတွက်မင်္ဂလာလက်ဖွဲ့ချက်လက်မှတ်တစ်စောင်ပို့လိုက်တာဒီချက်လက်မှတ်ကလည်းအကိုလို့မင်္ဂလာဆောင်ရွက်နဲ့တိုက်ဆိုင်နေရဘာလို့တိုက်ဆိုင်ရလဲဆိုတာအကိုတော့ဘယ်လိုနားလည်ရမလဲမသိတော့ပါဘူးဆရာကြီးဦးအောင်ခန့်ကတမန်လူတယောက်မဖြစ်နိုင်ဘူးလို့ကိုထင်တယ်။ထူကြတဲ့လူတယောက်ပဲ။အကိုဝေတို့ဆရာကြီးကိုခါရဝပြည့်အနေနဲ့လက်မထက်ခင်တရက်ကြူပြီးတော့ငပြောအောင်ကွန်စေးလက်ဖက်တို့နဲ့ရည်စူးပြီးတော့ကတော့ကျင်တယ်။တိတ်ကောင်းတာပေါ့ဝေ။အကိုလက်ခံတယ်။အကိုလည်းဆရာကြီးရဲ့ကျေးဇူးထင်မြင်နေနဲ့မဆက်ရပါမယ်။ဒီနည်းနဲ့တော့ရည်စူးပြီးဆက်လိုက်မယ်လေလို့ပြောပြီး။လူရဲကကားမောင်းရင်ချစ်သူဝေကိုကျန်တဲ့လက်တစ်ဖက်နဲ့ကျင်နာစွာဖက်လိုက်တယ်။ထိုစဉ်ဝေရလေချစ်သူနာကိုကပ်ပြီးခေါင်းလေးဆောင်းပြီးပခုံးပေါ်မှီလိုက်လေရောတယ်
ဒီနေ့ညမှာတင်ဆက်ပေးသွားတဲ့အမျိုးတွေစင်စွမ်းနဲ့ဆွေဆလန်လေးရဲ့စက်သိမ်းပါအောင်နားဆင်ပေးကြတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်ပရိသတ်တွေအားလုံးပဲမင်္ဂလာရှိတဲ့ညချမ်းလေးဖြစ်ပါစေရှင်